ကျက်တယ်လို့ထားဒီဒီလက်နှစ်ဖက်ဒါမှမဟုတ်ဒီလိုလေးထားဒီလိုလေးထားကြည့်လက်ဝါဒီလိုလေးနှစ်ဖက်စိတ်တမဒီလက်ဝါတွေပဲအောင်ဆိုင်မယ်ဒီလက်ဝါတွေကျက်တယ်ပြီးတော့ဒီဘက်လက်ဝါမှာတလိုက်တဲ့အပေါင်းတွေစပြီးတော့စီးလိုက်တယ်ခံစားကြည့်မယ်ဒီဘက်လက်ဝါမှာတလိုက်တဲ့အနုတ်တက်စီးလိုက်တယ်စပြီးတော့ခံစားကြည့်မယ်တလိုက်တဲ့အပေါင်းတွေနဲ့တလိုက်တဲ့အနုတ်တက်တွေကြားထဲမှာစွမ်းတစ်ခုဒီကြားထဲမှာစွမ်းတစ်ခုစပြီးတော့ပေါ်လာလို့ခံစားနေတယ်စွမ်းငင်ရတစ်ခုစပြီးတော့ပေါ်လာအဲ့လန်တစ်ဖက်ဒီတဖြည်းဖြည်းကက်လာလိမ့်မယ်တန်လိုက်တက်တွေဒီအချင်းကြာလာတဲ့နဲ့အမြတ်ပိုးပို့ပြီးတော့ပြင်ထန်လာလိမ့်မယ်ပိုးပို့ပြီးတော့ပြင်ထန်လာလက်နှစ်ဖက်ဒီလုံးဝဆက်ကက်လာလိမ့်မယ်လုံးဝဆက်ကက်လာလိမ့်မယ်အပြောင်းတီးလေးပို့ပို့ပြီးတော့ဆက်ကက်လာဖြစ်လာမယ်ပြင်းရည်ပို့ပို့ပြီးတော့ပြင်းထလာမယ်ဆယ်စအစ30အစ50ပို့ပို့ပြီးတော့ပြင်းထလာမယ်အဲ့လမ်းမှာလုံးဝဆွဲပြီးတော့ကက်လာလိမ့်မယ်ကြည့်နေမှာပို့ပို့ပြီးတော့ပြင်းထလာတော့ပို့ပို့ပြီးတော့ခံစားလာလိမ့်မယ်လက်နှစ်ဖက်ဒီလုံးဝတစ်ဖက်နဲ့တစ်ဖက်ဆွဲကက်နေလိမ့်မယ်လက်နှစ်ဖက်လုံးဝဆွဲကက်နေမယ်တော့ကလာလိမ့်မယ်ပို့ပို့ပြီးတော့ကလာလိမ့်မယ်ပို့ပို့ပြီးတော့ကလာလိမ့်မယ်ကျိုးသားပြီးတော့ခွာလေးပို့ပို့ပြီးတော့ကလာလေးဖြစ်လာလိမ့်မယ်ကျိုးသားပြီးတော့ခွာကြည့်လေးခွာကြည့်လေးပို့ပို့ပြီးတော့ကလာလိမ့်မယ်လုံးဝငင်းဆန်လို့မရအောင်ဆွဲရသည်ပို့ပို့ပြီးတော့ပြင်ထန်လာပြီလက်နဘာဒီလုံးဝကိုဆွဲကလာလိမ့်မယ်တိတိတသားကြီးကိုမြန်လာလိမ့်မယ်မြန်လာမယ်မြန်လာမယ်ပို့ပို့ပြီးတော့မြန်လာလိမ့်မယ်ပို့ပို့ပြီးတော့မြန်လာလိမ့်မယ်အစ50အစ100ပို့ပို့ပြီးတော့ပြင်ထန်လာမယ်လက်နဘာဒီလုံးဟောလင်းလင်းမြန်မြန်နဲ့ကိုဆွဲကက်လာတာခံစားလာပြီခံစားလာပြီပို့ပို့ပြီးတော့ခံစားလာလိမ့်မယ်ဟာဒီဘေးနာနေလက်နှစ်ဖက်လုံးဝတွန်းနေတယ်လို့စပြီးတော့ခံစားလာတယ်ဒီဘေးနာနေဆက်တွန်းမယ်လူမျိုးကလက်ကနေဒီလိုမျိုးဖိချလိုက်တယ်လို့မျိုးလုံးဝကိုကက်လာလိမ့်မယ်ကြိုးစားပြီးတော့ပြင်ပြီးခွာလေးပို့ပို့ပြီးတော့ဆွဲကက်လာတော့ခံစားလာလိမ့်မယ်လန်နဘာဒီလုံးဝပူးကက်ပြီးတော့လုံးဝခွာမြောက်အောင်ကတ်တော့မယ်ကြိုးစားပြီးတော့ခွာလေးပို့ပို့ရောကက်လာလေးဖြစ်လာနေမယ်โอเคပို့ပို့ရောကက်လာလိမ့်မယ်ဘင်းနာလူကလုံးဝလက်ကိုလှမ်းဖိနေပြီဘင်းနာလူနှစ်ယောက်ကလုံးဝလက်ကိုဒီလိုမျိုးလှမ်းဖိနေမယ်ပို့ပို့ရောလင်းလင်းမြန်မြန်နဲ့ကက်လာနေမယ်လက်ဒီလုံးဝဆွဲကက်သွားလိမ့်မယ်လက်ဒီလုံးဝဆွဲကက်သွားလိမ့်မယ်လုံးဝဟားတဲ့နေရာမရှိလုံးဝဆွက်ကတ်တာကိုစပြီးခံစားလာလိမ့်မယ်ကြိုးစားပြီးတော့ခွာလေးပို့ပို့ပြီးတော့ဆွက်ကတ်တာကိုခံစားလိုက်မယ်အဲ့လည်းတစ်ဖက်ဒီလုံးဝကိုဆွက်ကတ်နေလိမ့်မယ်လုံးဝကိုစူပါဂရုနဲ့ကတ်သွားတယ်လို့မျိုးဒီလည်းတစ်ဖက်ဒီလုံးဝကိုကတ်လာလိမ့်မယ်ဒီနေရာတွေအားလုံးဒီကတ်သွားလိမ့်မယ်ဒီကြားထဲမှာအားလုံးစူပါဂရုနဲ့လိုက်ကတ်လိုက်မယ်ကြိုးစားပြီးတော့ခွာကြည့်မယ်ခွာလေးလုံးဝခွာလို့မရတာကိုထူးဆန်းဆန်းနဲ့စခံစားလာလိမ့်မယ်ခွာကြည့်မယ်ခွာလေးကတ်နေပြီဖြစ်နေခွာလေးပို့ပို့ပြီးတော့သုံးစပို့ပြင်းထန်နေအားနဲ့ပြန်ကတ်လာလိမ့်မယ်ကြိုးစားပြီးတော့ခွာလေးသုံးစပြင်းထန်နေအားနဲ့ပို့ကတ်လာလိမ့်မယ်ခွာကြည့်မယ်ကြိုးစားပြီးတော့ခွာကြည့်မယ်ခွာလေးသုံးစပြင်းနေအားနဲ့ပြန်ကတ်လာလိမ့်မယ်ခွာလေးပို့ပို့ပြီးတော့ဆွဲကတ်လာလိမ့်မယ်ခုကျန်စားပြီးတော့ညီမလေးရဲ့လက်မကိုအခုလက်နဲ့ထိလိုက်တဲ့အချိန်မှာအဲ့ကတ်နေတဲ့အရာတွေအားလုံးဒီလုံးဝပြေသွားလိမ့်မယ်အခုခွာလို့ရလားခွာကြည့်မယ်ခွာလေးပို့ပြီးတော့ကတ်လိုက်သုံးစခွာလို့ရလားနေပါပြောပါဦးမင်းမရဘူးကျော်လိုက်ရောခွာကြည့်မယ်ခွာလို့မရဘူးမရတော့နော်အဲ့ဒါဒီလက်မလေးကိုထိလိုက်တဲ့အချိန်ကျလုံးဝအဲ့ကတ်နေတာလုံးဝပြေသွားလိမ့်မယ်ခွာကြည့်မယ်အင်းတန်ရိုးပြအတိုင်းလုပ်ပြီလားဟုတ်တယ်ဘလို့ရံတော့ဒီလိုကကဝါရတယ်အဲ့ဒါ testing လေးရှိသေးအစားအောင်ရအောင်ဖြေအောင်လုပ်ပြီဟိုတခြားဖြေအောင်လုပ်ပြီအဲ့ဒါဒီမျိုးလေးကြည့်ကြည့်မယ်တို့လက်မှာအကိုတို့မှာဒီမှာဒီဒီမှာကြီးငါပြနေရရင်ဒီမှာဒီလိုမျိုးအစ်စ်လေးရှိနော်အစ်စ်လေးတွေရှိအဲ့လိုရေလေးတွေကိုအခုလိုညီအောင်ထားမယ်ပြီးတော့ရင်လက်လူတို့လေးညီညီလေးကတ်လိုက်မယ်ကပန်လို့ကြည့်လိုက်မယ်ပုံမှန်နေတဲ့လက်ကတစ်ဖက်နဲ့တစ်ဖက်နဲ့ဒီအကိုဘက်ဆိုဒီဘက်ဘယ်ဘက်ချမ်းပူရှိနော်ဒီတိုင်းအညီတိုင်းထားမယ်မရလို့ထားမယ်
တေချာလေးတေချာလေးဒီကောင်တေချာလေးတိုင်းပြီးတော့လောက်โอเคအဲ့လိုလေအာโอเคဘယ်ဘက်ရှိလဲဘယ်နဲ့ညာလဲဘယ်ရရှိလဲဘယ်ရှိရနော်โอเคဘယ်ရှိလဲဆိုလို့ရှိလို့ရှိရင်အခုရပြီပြန်ပြီးတော့အဲ့လက်ကိုဖယ်လိုက်လို့ရဘယ်ရှိရနော်အဲ့ဒီဘက်ဒီဘက်ဒီဘက်လက်ကိုရှိအောင်လုပ်မယ်နော်ဟုတ်နော်အဲ့တော့ခုကြံစားပြီးတော့အဲ့လက်ကိုတေချာကြည့်မယ်နော်ဒီဘက်လက်ပဲတေချာကြည့်နေဟိုဘက်လက်ချလာလို့ရအဒီဘက်လောက်တေချာကြည့်ပြီးတော့စိတ်ထဲကနေပြောမယ်ရှည်စမ်းရှည်စမ်းရှည်စမ်းဆိုပြီးစိတ်ထဲကနေပြောနေမှာစိတ်ထဲကနေအခေါက်20 30လောက်ပြောမယ်ရှည်စမ်းရှည်စမ်းရှည်စမ်းဆိုပြီးတော့အဲ့လက်ပြောမယ်ကျလို့ပြီးပါပြီဆိုရင်တော့ပြောမယ်โอเคအဲ့လိုနော်အဲပြောလို့ပြီးသွားပြီဆိုရင်အဲ့လက်တော့ပြန်ပြီးတော့ဆွနာတိုင်းလုပ်မယ်ပြန်ပြီးဆွနာတိုင်းပြန်ပြီးတော့ထက်ကြည့်မယ်ရှိလာတော့တွေ့ရမယ်ကြီးလိုက်တာကြီးရနည်းဘိုးရှိွားဒါတော့ဒါစိတ်ညစ်ပညာလည်းမဆိုင်ဘူးဒါကအဲ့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 ဒါကရှည်ရ Okay အဲ့တော့အဲစနားလိုမျိုးကျွန်ညှို့တဲ့ဟာနောက်တစ်ခုတော့ဆက်ပြီးတော့သွားကြည့်မယ်ဒါကတော့နည်းနည်းတော့ကြာတော့ကြာနိုင်မယ်ဒါပေမဲ့နည်းနည်းလေးပဲလုပ်မယ်နော်ဒီကောက်တော့မျိုးလုံးမိတ်ထားပြီးတော့ဒီလက်နှစ်ဖက်ဒီလက်နှစ်ဖက်ဒီမျိုးလေးလောက်အဲတစ်ဖက်ကိုတော့လက်ဝါးဖြန်တာပေါ့နော်ဒီဘက်လက်လက်ဝါးရရကြက်တဲ့ဘက်လက်ဝါးဖြန်လို့ရတယ်အစင်ပြတဲ့ဘက်လက်ဝါးဖြန်အစင်ပြတဲ့လက်ကိုဒီလက်ကိုလူမှောက်ထားပေါ့နော်အဲ့တော့ငါနည်းနည်းလေးဝွေးလေးမှရမျက်နှာတော့မပါဘူးเนาะโอเคအဲ့တော့မန်းတော့မထိရတာကောင်းတယ်ဟုတ်လားလက်ကိုဒီလိုမျိုးလေးထားရမယ်ဒီဘက်လောက်ဒီထားရလက်ညောင်းတော့နည်းနည်းတော့ညောင်းနေတယ်เนาะခုကျနေပြန်မျိုးလုံးမိတ်မယ်မိတ်ပြီးတော့ဒီတော့ကစိတ်ကူးကြည့်မယ်ဒီဘက်လက်ဝါးဖို့ထဲကိုခဲလုံးနေထဲခဲလုံးနေထဲဒီဘက်လက်ဝါးထဲမှာခဲလုံးနေရှိနေပြီကျွန်တော်ဒီအရန်လေးတယ်လက်ဒီတစ်ဖြည်းဖြည်းနဲ့အောက်ကိုကျလိုက်တယ်ဆက်တော့မယ်ဒီဘက်လက်မှာဘူပေါင်းလေးတွေချိန်အောင်မဟုတ်ပြဘူပေါင်းလေးဒီတော့ဒီဘက်လက်ဒီလောကပေါ့ပြီးတော့လေပေါ်မြောက်တက်လာနေလို့စပြီးတော့မြောက်တက်လာတယ်တစ်ဆက်တည်းမှာဒီဘက်လက်ဒီခဲလုံးနေထဲကြာမို့လေးလေးလေးပြီးတော့အောက်ကိုကျလာတယ်ဒီကလည်းမမိုးရံဘူပေါင်းလေးထွက်ထင်မယ်ဒီကလည်းဒီလုံးဝပေါ်ပြီးတော့ဒီထဲမှာမျောမျောမျောနေနေပေါ်တက်တက်တက်လာလို့မျောတက်လာလို့ဒီကခံတော့ရမယ်ညာကလည်းဒီမှာခဲလုံးနေထင်မယ်ထွက်ထက်ညာကလည်းလုံးဝလေးလာပြီးလုံးဝလေးလေးလေးလာပြီးတော့အောက်ကိုတဖြည်းဖြည်းနဲ့ကြာတော့ခံတာဘလို့ပဲမတင်မတင်ညာကလည်းလုံးဝအောက်ကိုကြာလာတယ်ခုမမနိုင်တော့ဘူးလက်ဒီလုံးဝအောက်ကြာတယ်လေလာကျွန်တော်မတ်တယ်ဟာလေလုံးဝဘလိုပဲကြိုးစားကြိုးစားညာဘက်လက်ဒီလေးလေးလေးပြောအောင်ကြာတစ်ဆက်တည်းမှာဘေဘက်လက်ထဲမှာဘောလုံးလေးတွေကဒီတက်များလာတယ်ပို့ပို့ပြီးတော့များလာတယ်များလာတယ်များလာတယ်ဘေဘက်လက်ဒီလုံးဝလေးပုံမြောက်တက်လာလိမ့်မယ်ပော့ပါပြီးတော့လုံးဝလွတ်လွတ်လပ်လပ်လေးနဲ့လေးပုံမြောက်တက်လာတာကိုခံစားနေရတယ်တော့မျောမျောမျောနဲ့ပစံတီလေးပေါ်လေးကိုလွတ်လွတ်လပ်လပ်လေးကိုလွင့်တက်လာညာဘက်လက်ဒီလုံးဝလေးလေးလေးပြအောက်ကိုပြတ်ကြတယ်ဆန်းသားရပြီမျောလေးပုံကြီးလို့ရတယ်လေးလေးအဟိုတင်းနမလို့အကြိုက်လို့တော့ဟိုအကြိုက်လို့တဲ့ခါကျတော့ဘာဖြစ်လဲတော့လက်နေနေညောင်းစိတ်ကိုလွတ်လွတ်ရအောင်နော်ဟုတ်တယ်အဓိကအရာ imagination ဟိုအဓိကစိတ်ထဲမှာဟို point ပေါ်တာပေါ့နော်။နောက်ဘာဆက်ပြရအောင်လဲ။တက်ဆန်တာတွေကမတက်ရဆန်းဘူး။